Mingla Bakunya Jono Anduwa, Diu Biyo Miten Jaya Nini Bainti Nao Song Yashi Thare Mima Dere, Kwa Dere Ne Agaza Dere Ne Gu Tien Sepi Ma Ba. Nima Nenge Ma Mdeya Anadeng Kala Kula Jo Acha Sita Ye Bikha Tapya Mujo Apya Mere Cha So Bidu, Tathau Nya Leza Diyo Ti Shila Ge Vilu, Nenge Ye Jena Mya Kunji Sao Shao Ye Ate APB Ga Dere Thop Jaya Ma Re, Tise Ye Ha Bikere Fifaila Tiyan Ne Ka Ne Noe Ma La Leen E Ti APB Ga Ka U Thare, Mdeya Bizu Thare, มันนั่นเนี่ยพี่มันก็จะส่งเงินตัวเดียวคุ้มแทบปูนในเรื่องเลยพอไปถ้าว่าเลยเดี๋ยวตัวนี้ก็ล่ะตัวพี่ดูคนที่ท้องต้องจะต้องยาวก็รอเลสชีเท่านั้นขันท่าจะพี่เอริเทียเนี่ยกู้จะคนยาวก็รอท้องเนี่ยช่างมันขันท่าว่าเลยพี่เดี๋ยวจะขันยันตัวเดียวก็แต่เส้นเนี่ยเอาคลีเนี่ยเอาเบาเว้ยเนี่ยเช่าอยู่ก็รอตีเนี่ยช่างมันขันท่าเรื่องลุสว่าเลยมุ่งเพื่อขันท่าอย่างพี่พยายามทุกขันท่าเรื่องตัวแต่ยิ่งเช่าเนี่ยตัวยิ่งตัวก็รอ
ဒီနေ့ချမှတ်ခံထားရပြီးတိုင်တိုင်းချမှတ်ခံထားတဲ့သူစုစုပေါင်း65ယောက်ရှိခဲ့ပြီဖြစ်ပါတယ်ခင်ဗျာ။စကိုင်းတိုင်းရှင်ဘုံမြို့နယ်ပလိုင်းပန်းလိုက်ရွာမှာနေတဲ့ရွာသား15ယောက်ရဲ့နေအိမ်တွေကိုပီဒီအက်နဲ့ဆက်သွယ်ထောက်ပံ့နေဆိုပြီးနိုင်ငံပိုင်တင်းစီခဲ့တဲ့အပြင်သူတို့ရဲ့ပိုင်ဆိုင်နဲ့စိုက်ပီးသားလက်အေကတရ50နီးပါးကိုပါလုတ်ကင်ခွင့်ပိတ်လိုက်တယ်လို့ဒေသခံတွ
ဒီထောက်ခံတဲ့သူတွေရဲ့လယ်တွေမဆိုက်ရဘူးလို့တားဆီးခဲ့ပါတယ်။ကောက်ဆိုင်သမားတွေနဲ့မဆိုက်ရတဲ့အတွက်တပ်ပြေးခဲ့ရပြီးအဲ့ဒီနောက်မှာတော့စိုက်ပျိုးရေးဌာနကမဖြစ်မနေဆိုက်ရမယ်ဆိုတဲ့အတွက်လေပိုင်းရှင်တွေကအလုပ်သမားတွေကိုငှားကပြောတွေဝယ်ပြီးစိုက်ပျိုးခဲ့ပေမဲ့မတည့်ရရင်တော့ထောက်ခံတဲ့ချမဲ့ဆိုပြီးစစ်ကောင်စီကအုပ်ချုပ်ရေးမှုကနေ့စဉ်ကြေညာနေတဲ့အတွက
ကျွန်တော်တို့ရဲ့ပြူပီတာလက်ဧကတရား50နီးပါးလုတ်ကင်ခွင့်ပြိပင်ခဲ့တာဖြစ်ပါတယ်ရှင်ဘုံမြို့နယ်ပလိုင်ကျွရကိုဇူလိုင်လကစပြီးစစ်တပ်ကတဆွဲထားခဲ့တယ်လို့ကျေးရွာအတွင်းကဆိုင်ငယ်အစည်း50ခန်းနဲ့စပါးတင်1000ခန့်ကိုလည်းစစ်ကောင်စီတပ်တွေရဲ့မတရားရှုခံခဲ့ရတာဖြစ်ပါတယ်အဲ့ဒီအပြင်စကိုင်းတိုင်း10မြို့မဟာမြိတ်ရက်ကွယ်အထက်ကနှစ်နားမှာနိုမလ9ရက်နေ့မနက်ပိုင်းကစစ
Jong, Nina Inga, Nudmi Tiyoko, Wimman Gate at the Song Dwake Jong, Yoga Tiwa Piovari, Akane Nama, Jong Queen Jet, La Sone, Sitaku, the Se Taika Apwega, Mind the Lone Quay, Taika Gate up to body, the Se Nune Duma, Udwalana Send the Yeni Gale, Gan Tuma, Jessica and Ni, Bombo Gravy, and now Sitaka, Pika Kelu, Jessugan, Jada Tiyo, Jizan Timan, with the Songa Uwarek, yeah. ကျန်ကုန်တိုင်းမယန်ကုန်းမြို့နယ်အမှတ်3ရပ်ကွက်မင်းသမားလန်ရွှေကပါအင်ယာမှာရှိနေတဲ့ KB7ဘန်ADS အတွင်းလိုမလာငါးရက်နေ့မနက်စင်နာရီဝင်းကျင်ကံကဘုံပေါက်ကွဲမှုဖြစ်ခဲ့တယ်လို့မြို့ကန်တွေစီကနေသိရှိရပါတယ်။ပေါက်ကွဲမှုကြောင့်စခန်းကိုကာထားခဲ့တဲ့မှန်တကားတွေနဲ့မှန်အကားတွေကွက်ထွက်သွားခဲ့ပြီးဆက်အတွင်းထိခိုက်မှုကတော့မသိရှိရသေးဘူးလို့ဆိုပါတယ်။ပေါက်ကွဲမှုကြောင့်ထိခိုက်ဒ
Lenny Pokemu to Coop Chicaware, Manessa and I wear Winjanga, Massy Way Ben Niga, Lapay Sima, Pom Pokemu, Picabi, Eddie Lapay Sima, Tanide, Winantio, Tan Yashi Dwakejo, Eddie Lapay Sanga, Winandri, Tiny Sign Pijo, the Moody Dagan Dioga, Piosuare, Pom Pokemu Jow, Tan Yashi Gare, Winantio, Stickle Sea, Tedway, Gar Ludin Garine, Cosson Dwakevi, Sissim Moody, Pilumni de Lule Suare. Tamu mio မြမစီဝါရေးဖန်အနီးဘုံပေါက်ကွဲတာဘယ်အဖွဲ့စည်းကလုံးဆောင်နေဆိုတာမသိရသေးပါဘူးခင်ဗျာမန္တလေးတိုင်းမိုးကုံမြို့အနောက်ပိုင်းမြို့ဦးလွင်စီဒီအနီးမှာနိုမလာ900နှစ်မနက်၈နာရီဝန်းကျင်ကမိုင်းလာရှင်းတဲ့စစ်ကောင်စီတပ်ကစစ်ကားနှစ်စီးမိုင်းခွဲခံခဲ့ရပြီးထိခိုက်မှုတွေရှိခဲ့တယ်လို့သိရပါတယ်အဲ့ဒီနားမှာမိုင်းရှိတယ်ဆိုပြီးလာရှင်းချိန်မှာပေါက်ကွဲခဲ့တာဖြစ်ပြီးကာတစီပျက်စီ
ပေါကွဲမှုဖြစ်ချိန်မှာအနီးအနားမှာမျက်မြင်တွေ့ရှိတဲ့သူမရှိတဲ့အပြင်စစ်ကောင်စီဘက်ကလည်းတရေမထွက်လာတဲ့အတွက်ကြောင့်ထိခိုက်သေးဆုံးမှုကိုမသိရဘူးလို့ဆိုပါတယ်ပေါကွဲမှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီကားတစ်စီးကနောက်ပိုင်း
ကျပ်ပြင်ကိုပြန်သွားပြီးတဲ့နောက်မိုက်ထီထားတဲ့တစည်းကတော့လမ်းဘေးမှာအချင်းတော်ကြာရထားခဲ့တယ်လို့ဆိုပါတယ်။ဘုကုံမျိုးအရှိပိုင်းနဲ့အနောက်ပိုင်းလမ်းမမှာစစ်ကောင်စီတပ်တွေကနှစ်ယောက်သုံးယောက်စုပြီးရွှေလင်းပြာဟိုတဲ့အနီးနဲ့မြို့ဦးလွယ်စီတီအမကန်တောင်ရိပ်သားတွေမှာရှိနေကြတယ်လို့သိရပါတယ်ခင်ဗျာ။ လောကအုတ်ချုပ်ခွေမရဆရာဆိုတဲ့ကြွေးကြော်တဲ့အတူညမပြည်သူလူထုတည်ရလုံးကတော်တဲ့တောင်တွေကရဲပေါ်တွေမြို့ပြလမ်းမတွေပေါ်ကရဲပေါ်တွေနဲ့တသားတည်းရှိကြောင်းအတူတကွတိုက်ပွဲဝင်ကြောင်းကိုပြတာပြီးဆက်လက်တော်လှန်ကြဖို့တက္ကသမြရန်ကုန်ကနှိုးဆော်ထားပါတယ်။ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားတပ်မကများတက္ကသရန်ကုန်ကစတဲ့ကင်ဆွဲကြွေးကြော်ခဲ့တဲ့ဒီကြွေးကြော်တဲ့ဟာဖိနိတ်ခံဒေ
kaiswe tajabo lobi. Desa wabu lani de anate si osu ye let that we jare go meow dwasibu. Anate si osu go lower ocho quipa bimu lu and did after body. Nwarega ma pigi ne fifo ila tiendiga sabi, jepe siu kongsi ga, but dia anate yu mugo, pidu lulu tiye longa sanje tolange jare nweu tolange kalaha, kula jo jami gemi chibare. Di kalaru etwe, daga yim di jemu ne etu, pinyayi, jamayi, siwayi kanaru eti di ma, papaka cha si gemi, pidu reha, anashe sene chongyayi etwe, selepido, pawendi jara chibare. ไอ้อยู่ในจองกงอยู่เนี่ยมาโนมาละงายันนี่มันน่ะไปงาเซลสู่ไปไม่ได้ตาวอะไรตะคูไม่ค่อยแข็งแกร่งเลยลูกตีเอาไว้ดูนั่นจีว่ามาชินเลยเซลสู่ไปไม่ได้ตาวอะไรกูถึงนี่มันน่ะงานอะไรอยู่เว้นจีมาจองกงยูบีอาเจ้าจ้าตะเพื่อก็ไม่ค่อยพิสิกเกอร์ที่เดียวลูกยูบีอาเจ้าจ้าตะเพื่อเว้นเดียวก็เปลี่ยวสัวเลยไม่ค่อยพิสิกแข็งแกร่งเลยตาวอะไรก็เอาเชื้อสับปงสุราบยาลุยอารมณ์พิสิตัวเกเรลูกสัวเลยไม่ค่อยมีเต็มใจกันมา
ไทยในเงินส่งคลาคียาแทบจะไม่มีมาชินเลยอินโนเวทเดอะกรอฟคอมมูนิตี้ลิมิเต็ดและเอสเซย์ออกมาลูกดมาอ่ะคุยยี่ยาชีเอตัวมันนี่ก็มันก็ยานเนี่ยชีเลยลูกดมาด้วยสนับยากเกวีตาวันชิดูดีก็ตัวอย่างที่นั่นเป็นเด็กขามาต้องสูญเจ็บสตงเจ็บเท่ากับสนับเจ็บวัดดูนิมูยาชีเกวาร์เลยลูกดมาอ่ะคุยยี่ชูพอกแค่นี้เลยเปิดตานารีโก้ช่วยเบี้ยลูกดมาอ่ะคุยยี่กงยี่อ่ะคุยก็แทบจะยังตาวันแค่ยูเนี่ยลูกดมาก็เคยสั่งเสียวีทานา
ကျင်းတဲ့အားရမှုရှိတယ်လို့စက်ယုံအလုပ်သမားတယောက်ဖြစ်တဲ့ကိုမျိုးစွေဝင်းကဒီဘီကိုပြောဆိုပါတယ်။လာပြီးညနေပေးတဲ့အလုပ်သမားကိုကြီးရဲ့အဖွဲ့တွေနဲ့တာဝန်ရှိသူတွေအားလုံးကိုကျေးဇူးတင်ကြောင်းမလိုက်ရောင်းနိုင်တဲ့တစ်ချက်ကတော့အလုပ်သမားတွေကိုအောင်ငေါ့လွတ်တဲ့မန်နေဂျာကိုအလုပ်ဖြုတ်ပေးဖို့ဖြစ်ကြောင်းသူတို့ကအဲ့ဒီမန်နေဂျာဟာစက်ယုံအဆုရှေ့ရဝင်ထားတဲ့အတွက်
ဒီနေ့ကျွန်တော်တို့ရဲ့စကပြန်ထားပြီးဘူးစက်ယုံမှာကျမ်းမာရေးဝင်တဲ့နက်24နာရီထားရှိပြီးဘူးအလုံးနိုင်ရဲ့အလုံးစင်းနဲ့အခါမှာလောက်ခလာစာ24ရာဘူးအချိန်ဘူးလောက်ခတနာရီဘက်60ပြီးဘူးစက်ယုံကတင်းထားတဲ့အလုံးသမားကန်နဲ့ဘန်စာအုပ်တွေပြန်ပြီးဘူးစက်ယုံပြန်ပတ်မှာဈေးထွက်ဝယ်ခွင့်ပြုတာစတာတွေပါဝင်ပါတယ် လေအေးစက်ယုံမှာအလုံးသမားစုစုပေါင်း600ကနေ9000နီးပါးထိရှိပြီးအများစု90ရာခိုင်နှုန်းကတော့မြန်မာအလုံးသမားတွေဖြစ်ကြပါတယ်ခင်ဗျာအေးရွေးတိုင်းအသွေးဆရာနာရှင်ကိုစန့်ကျင်ကစီဒီအမ်ပြုတ်လုပ်ခဲ့တဲ့ပညာရေးဝန်ထမ်းတွေနေရာကိုစစ်ကောင်စီကနိုဝင်ဘာလ၄ရက်နေ့ကနေရာ3600တနေရာအစားထိုးခံထားခဲ့တယ်လို့သိရပါတယ် စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဆရာနာရှင်စန့်ကျင်ခဲ့ပြီးစီဒီအမ်ပြုတ်လုပ်ခဲ့တဲ့ဆရာဆရာမတွေနေရာမှာအစားထိုးခံထားတဲ့အခါမှာတာမန်ပြည်သူတွေအပြင်စစ်တပ်နဲ့ပတ်သက်တဲ့အတိုင်းဝန်းကသူတွေနဲ့ပါဝင်လာတယ်လို့စီဒီအမ်ပညာရေးဝန်ထမ်းတွေကပြောဆိုပါတယ်အခုရှောက်တဲ့သူတွေကရွက်တိုက်ပြီးဝင်ရှောက်ကြတာများတယ်လို့နေရာလူကျင်တာလည်းဖြစ်ကြောင်းဒါပေမဲ့သူတို့ကအရေးချင်းမပြ
tak kebima kantai mencara pihdalu. Akulu kantara ha, tenan tersiam luwe.
看他啦，叫以前别密码模糊了，是话嘞。幺二零的马西里边伢有文的伢尼亚嘛，啥图看他的一天嘛。然后伢没有那个，这个里面也给他某高给事情嘛，苏亚西给的对等线，首先叫呢，首先温度也嘛撇度，那印度拉叫嘞，把温的路低下话嘞，看咩？ KNLA有听众的密码，你听你家的，你大概比如的也来呀，龙岩过的歌，KNLA的配文的歌，十八一等，过年别给家话嘞。KNLA的配文的哈，十八一等钱嘛，大么个，来通钱，十八塞钱，当然六千呢，因为塞钱的嘛话，比如例如也稍微内一段，我要过年六干别的七八嘞，比如现在欧沙搞个别样的钱嘛，KNLA的配文的哈，那德国送了比搞个别个的路。 阿拉前头嘛，那位六六九九龙岩那个过年少要比你家的七八嘞，看下。Federal Liberation Army，像我七三的快德国，来大家没得嘛啥的，欢喜来比。是搞起来OK，来那个会阿罗，是新年的米那个，民众拓宽大步，这边谈谈，东边大买路路嘛啦，利益那个特别节特别嘛嘞。好，快些来的Federal ลายนายมิวเนี่ยมาเจ้ามาบ้านเลยเช่นมาบ้านเลยรู้จุดจุดนั้นไปเลยวิศวกรรมลิจิเนียร์ฟิลิโอตะคุกุเลยเพียงที่ทาวาเลยอันนี้เป็นอันนั้นเป็นสกอสีไม่น่ากันเลยลายนายมิวเนี่ยอีมีสิ่งอยู่เลยโน้มานั้นเลี้ยนนี่มันเลี้ยนนายงานสังงานมินิกาลูกที่กันมุ่งมั่นสิ่งอย่างที่ไม่พอค่อยกันเลยรู้เรื่องสัวเลยแล้ววันนี้ที่ได้ยินเด็กก็ลายนายมิวเนี่ยฮะเสียวโชยแต่มาทาร์เรมิวเนี่ยตะคุกเลยจะมาเลยครับเนี่ย มันยังยังสิว่าอย่างนั้นท่านนั้นเสด็จคุณเนี่ยมาอาชาตัยด้วยเป็นทันส่งทุนนักแข่งกันยังได้สิว่าอยู่ในเด็กก็ตะคุบเพียจังสิ่งนี้ตัวอย่างนั้นท่านนั้นเสด็จคุณเนี่ยโน้มมาแล้วตัวนี้ก็ทุกอย่างทาร์เรเอชไอเอสมาร์เก็ตเนี่ยมาทุลมุบีเอ็มไอยังคงอยู่อย่างเดียวเลยฟิวไวล่าก็สิ่งที่ก็อนาคตมีเดียวหนาวนั่นยังยังไม่ติดยังมุ่งเรื่องเนี่ยก็เป็นอย่างเดียวเจ้ามา นั่นท่องนั่นเสียสิ่งที่มาล่ามาสาดเต็มีนี่วันนี้ยังยังกอทุลมุ่งเชื่อในเรื่องฮะอะคุณล่าได้มาสัวลากันอาลุสัวเลยอดูว่าล่าได้นี่วันนี้ยังยังกอทุลมุ่งปีเอ็มไอยังคงมาลิซต์ตรงที่มาต้องสิบีปีก็ได้สิ่งที่มาล่าเย่ปีเอ็มไอยังคงก็ลิซต์ตรงที่มาติดเทมีแต่แค่บีเมลเลยยี่จีเดียบยองเลยไม่ใช่จังอะเมื่อไงจะเอาตาตีตาสัวนี่จะนี่จังพบยาทาวาเลยอันนี้เป็นอดูว่าล่าได้เวลูอ่ะจะเนี่ยล่ะก็ยังชอบมุ่งเนี่ยจังจังเลือดตาไม่ล
ဒီနေ့ကျွန်တော်တို့ရဲ့ပြည်ထောင်စုဆောင်ရုံနေကြောင်းစစ်တမ်းမှာဖော်ပြထားပါတယ်။ပြန်အိုင်အညွန့်ကိန်းဟာထုတ်လုပ်မှုကဏ္ဍရဲ့စွမ်းဆောင်ရည်ကိုတိုင်းတာလာဖြစ်ပြီးထုတ်လုပ်မှုကုမ္ပဏီပေါင်း450ရဲ့စစ်တမ်းကနေကောက်ယူထားတာဖြစ်ပါတယ်ခင်ဗျာ။ စစ်ကောင်စီဘုဘရဲ့ဝေပေးချေမှုဆိုင်ရာစနစ်တကအချမ်းမြေအဆောက်အုံစတဲ့အခြေခံပစ္စည်းရောင်းဝယ်တွေကြက်တန့်သွားစေနိုင်တယ်လို့အချမ်းမြေဝန်ဆောင်မှုလုပ်ငန်းအတိုင်းဝန်ကတုံ့တက်ကြပါတယ်ဒီသတင်းကိုထောက်အောင်ကပြဖို့ထားတာပါညေအဆောက်အုံချင်းစားတဲ့အခြေခံပစ္စည်းတွေနဲ့ကုန်ပစ္စည်းရောင်းဝယ်လွှဲပြောင်းမှုတွေအပါအဝင်မြေတီငွေကြေးပေးချေမှုကိုမဆိုတချိန်ကိုကြက်သိန်းနေရာထပ်ပို့ရင်
Wajib bercium musanya seni itu kuku pialai topian kebade. Adi nyonya jaga, nyonya matu yang ni masa dia tahu mana pi. Lain aku pihak yang dize ubre ya yeu melule bahu bangga sotah bade. Adi lomu pialai lagi dah jang, encam isi gua yadan tasi nain lalu encam iwan samu longan seni kat tungtak cawade. Makul lah, belum malah tuan itu mesti boleh. Jadi tuh orang dia, jadi tuan itu tuan itu yang tiap mui ni tu boleh. Ubi ni kan tinggal tu, tu saya tu rolling ke, kita cikgu sama tu apa boleh. Oh, jauh dari ini. Ah, dulu ni ayi cakap macam tu cikgu lah. Piang lelai deh, di ngujie pece musa ni jang pia lanai ni cini bo sang jia ma pia bi, ladui masa ni suwa sini jang, encah mi yang wei longan ni, lokan ya kakai lanai mi, ma pia mani lopo lo ade yang wei shoda si lanai ni lo suwa de, ni ma nangya ha yang wei kisah ya dui ma, ngui da ne pece de bo zang uda tombiu mu miya bi, pasan ni tombiu de, leta nera jang, bo ban ye, adi sini go, Cacing piang lembu melalui gubulo siway longan sih uga suware. Ini kami ada dapat seni ayat lah, contohnya, we kita ada pola lah, ada kalau apa cila mereka beri, orang tu, ini account itu semua mereka ini,
ဒီလိုမျိုးတော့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 ဒီ
ကျွန်တော်ရဲ့ဒီငွေကြေးပေးချေမှုစနစ်ကြောင့်ဖြစ်လာနိုင်တဲ့အခြေအနေပေါ့။အခုကမှအင်ချမ်းမြေအယောင်းဝယ်ကိစ္စတွေအတွက်ငွေကြေးပေးချေမှုလုပ်ငန်းဆိုင်ရာမှာလည်းအွန်လိုင်းစနစ်နဲ့ငွေပေးချေရင်ရခိုင်နှုန်းတတ်တက်ထည့်ပေးနေရတယ်လေရှိနေပါတယ်ကျွန်တော်ထပ်အောင်ပါ။ ကောင်းတယ်မှာတရထဲကိုဗစ်-19အသီးပြူလာတဲ့ထောင်ကျော်နဲ့24ရောက်ထပ်မံသေဆုံးခဲ့တယ်လို့စစ်ကောင်စီရဲ့လက်အောက်ခံကျွန်မရဲ့ဝန်ကြီးဌာနကလိုမာလာ၄ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုဟာအာဏာပြည်ဆိုင်ရဲ့လှုပ်ရှားမှုစီရီယာမှာပါဝင်နေကြတဲ့ဆေးရုံတွေတခွဲစမ်းသက်ခံတွေမပါဝင်ပဲစစ်အုပ်စုရဲ့လက်အောက်ခံတပ်မတော်ဆေးရုံတွေအများစုမှာစမ်းသက်စစ်ဆ
bong. Let down the talk, Korea don't set the cuckoo, Cecilia come on. Yoga Gusamu de, the town now to she get up to the job. Oh, to she moon, no, later the man lay, she can do she want it. Yoga Pialet, Yoga, Silva, Silva, Janet, he dog at all. The tongue, ah, don't the cuyo, she တောင်းရှစ်ထောင်ခရရ66ရှိပါတယ်ခင်ဗျာဟိန္ဒူဘာသာဝင်တွေအထုံးမြတ်ထားရနေထုနေမြတ်ဖြစ်တဲ့ဒီဘဝဝါဒီနေခေါ်ဒီဝါဒီနေမှာရခိုင်ပြည်နယ်မှာရှိနေတဲ့ဟိန္ဒူဘာသာဝင်တွေနဲ့နေအိမ်တွေမှာမိထုံးပူဇော်ခဲ့ကြပါတယ်ဒီနှစ်ကပွဲတော်ကျင်းပကြတာမဟုတ်ပဲဘာသာရေးအစဉ်လာအရာမိထုံးပူဇော်ကြတာဖြစ်ကြောင်းမနေ့ကတညနဲ့ပဲလုတ်ခဲ့တာလို့ဒေသခံဟိန္ဒူမြို့သမီးကအန်ဘီ
ဒီနေ့ကျွန်တော်တို့ကတော့ဒီမြန်မာနိုင်ငံမှာဆရာနာတိတ်မှုကြောင့်ပွဲတော်ကိုမကျင်းပဘူးဟိန္ဒူဘာသာရေးအဖွဲ့ကြီးကထုတ်ပြန်ထားပါတယ်ခင်ဗျာ ไหนไงเมซอมดูก็ซื้อจ๋าซื้อยองป่วยတော့มาญาติกีตาไว้เนี่ยชวยเปียงญาติတွေလဲပါဝင်ဆင်ရွှဲနေကြပါတယ်ဒီတရင်ကိုအခုမောက်သူကပြုတ်ထားတာပါဟုတ်ကဲ့ပါကိုဗစ်ဆက်ဘူးကပ်ရောကကြောင့်တနည်းနီးပါးဖွင့်လွှင့်ခွင့်မရတဲ့မဲဆောက်ကဈေးရောင်းပွဲကိုအခုခါမှာပြန်ဖွင့်ခွင့်ရတာပါဒီကြိုက်မှမှခပြီဒီကြိုက်စွတ်စွတ်တဲ့ဝအစီစဉ်မစီလောက်ကဝကပြိပဲဖဝါခေါကမိတ်တန် ခုတခေါ်ဟဲ့လို့ဒဲကျမတို့အခုလိုဈေးရောင်းပွဲတွေပြန်ဖွင့်လို့အရန်ပျော်ပါတယ်တနည်းနီးပါအကြာကြီးပိတ်ထားရတယ်အရန်ပျော်ပါတယ်ရောင်းရတာမရောင်းရတာကတော့ဝယ်တဲ့လူအပိုင်းပေါ်နော်ကျေးဇူးတင်ပါတယ်ရှင်မဲဆောက်မြို့မှာမြန်မာတွေများပြားတာကြောင့်ဒီပွဲကိုမြန်မာတွေလာရောက်ဆင်နွှဲကြတယ်လို့ဈေးရောင်းပွဲဆေးရဲ့လုံးလုံးမြန်မာခေတ်ပေါ်ဒီဂီတာဝိုင်းတယ်လေပြောပြသွားမှာပါ เนาะดีကျွန်တော်တို့ဝန်နာပါတဲ့ဟိုအလဲရပေါ့ကျွန်တော်တို့ဖြောပြေးတယ်ဖြောပြေးပြီးတယ်ဒီမာပီသားတွေပေါ့ဖြောပြေးပြီးတယ်ကျွန်တော်တို့ဝိုင်းဝိုင်းပြီးတော့အခုပြောမှာဆိုတော့ဘယ်လိုလဲဟိုကျွန်တော်တို့ဒုက္ခရောက်တဲ့လူတွေပေါ့အဲဒီကခြေရကိုကိုတို့လူခံထားတဲ့ဒါလေးနဲ့တွားပြီးတွားရောက်ပြီးတော့ကူညီတယ်ဆိုတဲ့ဒီကဘမာပီမာပီမှာလည်းအခက်အခဲဖြစ်တယ်ဆိုရင်ဘမာပီကိုလည်းအဲ့
ดาวะเว้ยเราว่าดีมานายนายงานยาชาวจันทร์ว่ายาวลาเลยสุบิเมเลยจันทร์ว่าอามีมาพี่จันทร์ว่าอามีนั่นล้วนเนี่ยลูกดีกว่าจันทร์ว่าคุยขาดเดียวสิจันทร์ว่าดีเปียบว่าชิมว่าดีเปียบเราชินเนี่ยไอ้ยินรู้ว่าเปียจันทร์ว่าเปียบว่าจันทร์ว่าเปียบดีจินเนี่ยเปียบสวยจินเนี่ยนี่เป็นยาชินเนี่ยจันทร์ว่าเปียบว่าอารมณ์ตัวไม่ค่อยจะเหมือนเนี่ยจันทร์ว่ากลัวเปียบว่าเรียบเปียบพี่จินอุตมะนั่งกันมาลายุจลาตีสูงเนี่ยสุบิเมเลยจันทร์ว่ายินเนี่ยมันก็เก่าหนาเราไม่บ่าวจันทร์ว่าดาวุจันทร์ว่าวัดนาเลยจะไปซีบ้ายจะไปดีดีมาชิจะชิบังยามาเลยกลัวပြောပါစေဆိုတဲ့စိတ်နဲ့ကျွန်တော်လိုက်ဖြောပြခြင်းဖြစ်ပါတယ်အခုလိုဇေယောင်ပွဲကျင်းပပျော်ရွှင်နေကြကြမှာပဲမြမပြည်အချင်းကြီးဆိုးနေတာကြောင့်မြမတွေထိုင်းဘက်ကိုအလုလုဖို့အဝင်များနေတယ်လို့အ
Fancy di leh mian ni barai. Aku mesau ka siang pergi guru, saya tanya, aku la niya kan ni setia ti, jumpa tua ma ciparik mian, ceno mau tuba. Kebun biru ni tanya ye, ni bayi ti, nak sungguh sih tarai ni madre, kawat tarai ni agusah tarai ni gua tensa pi kerawa, ceno angdu ba, alung gua cium tu mana kena.